My school ကျွန်တော်ရဲ့အကြောင်းဒီနေ့မှာတော့ My school ဆိုတဲ့အကြောင်းကိုပြောတဲ့အခါမှာအသုံးဝင်စီမဲ့စကားလေးတွေကိုပြောပြပေးသွားမှာဖြစ်ပါတယ်ကျွန်တော်အကြောင်းကနေရာကောင်းတစ်ခုဖြစ်တယ်ကျွန်တော်အကြောင်းဆိုတော့ My school nice ကကောင်းတော့ adjective နေရာကောင်းတစ်ခုဆိုတော့ a nice place My school က singular အနည်းဖြစ်တဲ့အတွက် is ဆိုတော့ My school is a nice place ကျွန်တော်အကြောင်းကနေရာကောင်းတစ်ခုဖြစ်တယ်အဲ့ဒါကငါအိမ်နဲ့မဝေးဘူးအဲ့ဒါဆိုတာကရှေ့ရစကူကိုရည်ညွှန်းတာမို့ IT it far ကဝေးกว่าတော့ not far ဖြစ်တဲ့အတွက်မဝေးဘူးဘယ်နေရာနဲ့မဝေးတာလဲဆိုတဲ့နေရာထည့်ပေးရမှာဖြစ်တဲ့အတွက်မှဆိုတဲ့ဝေးဘက် from ကိုထည့်ပေးရတယ်ဆိုတော့ from my home ငါရဲ့အိမ်မှ It is not far from my home အဲ့ဒါကငါအိမ်နဲ့မဝေးဘူးကျောင်းအဆောက်အအုံကကြီးမားပြီးတော့အဖြူရောင်ဖြစ်တယ်ကျောင်းအဆောက်အအုံဆိုတော့ the school building ကြီးမားတော့က big အဖြူရောင်ဖြစ်တော့က white အကြည့်တဲ့နှစ်ခုပေါင်းပြီးတော့ပေါ်ပြတာဖြစ်လို့အန်နဲ့ဆက်ထားတယ်ဆိုတော့ the school building is big and white ကျောင်းအဆောက်အအုံကကြီးမားပြီးအဖြူရောင်ဖြစ်တယ်ကျွန်တော်ကျောင်းမှာများစွာသောစာသင်ခန်းတွေရှိတယ်ရှိသည်ပိုင်သည်ဆိုတော့အတိတ်ပဲမလို့ there are များစွာသောစာသင်ခန်းတွေဆိုတော့ many classrooms ကျွန်တော်ကျောင်းမှာဆိုတော့ in my school နေရာပြတဲ့ဝိဘတ်အတွက်အင်ကိုသုံးရတယ်ဒါဆိုရင် there are many classrooms in my school ကျွန်တော်ကျောင်းမှာများစွာသောစာသင်ခန်းတွေရှိတယ်ကျွန်တော်စာသင်ခန်းကဒုတိယတက်မှာဖြစ်ပါတယ်ကျွန်တော်စာသင်ခန်းဆိုတော့ my classroom ဒုတိယတက်မှာဆိုတော့ on the second floor ကိုအထက်လို့ဘာသာပြန်နေဒါကြောင့်မို့ my classroom is on the second floor ကျွန်တော်စာသင်ခန်းကဒုတိယတက်မှာဖြစ်ပါတယ်အဲ့ဒီမှာခုံတွေနဲ့ကလတ်ထိုင်တွေအများကြီးရှိပါတယ်အဲ့မှာဆိုတဲ့ IT8 အသုံးကရှေ့မှာပြခဲ့တဲ့ my classroom ကိုရည်ညွှန်းထားတာပါပိုင်ဆိုင်မှုပြတာဖြစ်တဲ့အတွက် has have ကိုသုံးရပါမယ် IT8 ကအနည်းဖြစ်လို့ has ကိုသုံးတယ် many desks and chair ကခုံတွေနဲ့ကလတ်ထိုင်တွေအများကြီးလို့ဆိုလိုတာပါဒါကြောင့်မလို့ it has many desks and chair အဲ့မှာခုံတွေနဲ့ကလတ်ထိုင်တွေအများကြီးရှိပါတယ်ကျွန်တော်စာသင်ခန်းမှာဆရာမတဦးရှိပါတယ် I ဆိုတော့ကျွန်တော်ရှိသည်ဆိုတာကြောင့် has have သုံးရပါတယ် I ဆိုတော့ HAV have ကိုသုံးရပါမယ်စာသင်ခန်းထဲမှာဆိုတော့ in my classroom ဒါကြောင့်မို့ I have a teacher in my classroom ကျွန်တော်စာသင်ခန်းမှာဆရာမတဦးရှိပါတယ်သူမကျင်နာပြီးတော့ကူညီတတ်တယ်သူမဆိုတော့ she kind ကကျင်နာသော adjective helpful ကလည်းကူညီတတ်သော adjective ဒါမို့ kind နဲ့ helpful နှစ်ခုဆက်တာမလို့အန်ကိုသုံးရမယ်ဒါဆိုရင်တော့ she is kind and helpful သူမကကျင်နာပြီးတော့ကူညီတတ်တယ်ကျွန်တော်တို့ကသူမစီကနေအများကြီးသင်ယူရတယ်ကျွန်တော်တို့ဖြစ်လို့ we အများကြီးသင်ယူရတယ်ဆိုတော့ learn many things သူမစီကဆိုတော့ from her မဆိုတဲ့အတွက်ကြောင့် we ဘက်က from ကိုသုံးထားတယ်ဒါဆိုရင်တော့ we learn many things from her ကျွန်တော်တို့ဒီသူမထံမှများစွာသင်ယူရသည်ကျွန်တော်တို့ကအင်္ဂလိပ်စာသင်္ချာနဲ့သိပ္ပံဘာသာရပ်တွေကိုသင်ယူရတယ်ကျွန်တော်တို့ဆိုတော့ we သင်ယူရသည်ဆိုတော့ study အင်္ဂလိပ်စာသင်္ချာနဲ့သိပ္ပံဘာသာရပ်ဆိုတော့ English Math and Science အားလုံးကိုပေါင်းလိုက်ရင်တော့ we study English Math and Science ကျွန်တော်တို့ကအင်္ဂလိပ်စာသင်္ချာနဲ့သိပ္ပံဘာသာရပ်တွေကိုသင်ယူရတယ်ကျွန်တော်ကအင်္ဂလိပ်စာကိုအကြိုက်ဆုံးဖြစ်တယ်ကျွန်တော်ဆိုတော့ I ကြိုက်တာဆိုတော့ like အင်္ဂလိပ်စာကိုဖြစ်လို့ English the most ဆိုတာကတော့အများကြီးထဲမှာမှတစ်ခုကိုအကောင်းဆုံးအကြိုက်ဆုံးရွေးချယ်မှုဖြစ်တယ်ဒါကြောင့်မို့လို့ I like English the most ကျွန်တော်ကအင်္ဂလိပ်စာကိုအကြိုက်ဆုံးဖြစ်တယ်အားလက်အချိန်အတွင်းမှာကျွန်တော်ကတငယ်ချင်းတွေနဲ့ကျောင်းဝန်းထဲမှာဆော့ကစားရတာကိုကြိုက်တယ်အားလက်ချိန်အတွင်းဆိုတော့
during the break ကျွန်တော်ဆိုတော့ I ဆော့ကစားသည်ဖြစ်လို့ play တကယ်ချင်းများနဲ့ဆိုတော့ with my friends ကျောင်းဝန်းအတွင်းမှာဆိုတော့ in the school yard အားလုံးကိုပေါင်းလိုက်မယ်ဆိုရင် during the break I played with my friends in the school yard အားလည်းချိန်အတွင်းမှာကျွန်တော်ကတကယ်ချင်းတွေနဲ့ကျောင်းဝန်းထဲမှာဆော့ကစားရတာကိုကြိုက်တယ်ကျွန်တော်တို့သည်ပြေးလွှားကြပြီးအလွန်ရီမောကြတယ်ကျွန်တော်တို့ဆိုတော့ we ပြေးသည်ဆိုတော့ ran ရီမောသည်ဆိုတော့ love verb နှစ်ခုဖြစ်တဲ့အတွက်ကြောင့်မို့လို့ and နဲ့ဆက်ထားတယ် a lot ကအလွန်အရန်ဆိုတော့ we ran and laughed a lot ကျွန်တော်တို့ဒီပြေးလွှားကြပြီးအလွန်ရီမောကြတယ်အဲ့ဒီမှာတစ်ပင်ကြီးတစ်ပင်ရှိတယ်ကျွန်တော်တို့ထိုင်ပြီးစကားပြောကြတဲ့နေရာပေါ့ရှိသည်ဆိုတဲ့အဓိပ္ပာယ်ကြောင့် there ရှိတဲ့အရာကတစ်ပင်ကြီးတစ်ပင်ဖြစ်တဲ့အတွက် a big tree အနေဖြစ်တော့ singular ဖြစ်လို့ is ကိုသုံးပေးရတယ်ကျွန်တော်တို့ထိုင်ပြီးစကားပြောကြတော့ဖြစ်လို့မို့ where we sit and chat နေရာကိုပေါ်ညွှန်းတာဖြစ်တဲ့အတွက် where နဲ့ဆက်ပေးရပါတယ်အားလုံးကိုပေါင်းလိုက်တဲ့အခါမှာတော့ there is a big tree where we sit and chat အဲ့ဒီမှာတစ်ပင်ကြီးတစ်ပင်ရှိတယ်ကျွန်တော်တို့ထိုင်ပြီးတော့စကားပြောကြတဲ့နေရာပေါ့အဲ့မှာပြောစရာကောင်းနေ it ဆိုတာကတော့အဲ့ဒီမှာတစ်ပင်ကြီးရှိတဲ့နေရာကိုပြောတာပါ it ဆိုတာက it is ရဲ့အတူကကိုရေးထားတာဖြစ်ပါတယ်ပြောစရာကောင်းနေဆိုတော့ fun ဒါကြောင့်မို့ it's fun အဲ့မှာကပြောစရာကောင်းနေကျွန်တော်တို့ကနေ့လည်စာကိုကြောင်းကန်တင်မှာစားပါတယ်ကျွန်တော်တို့ဆိုတော့ we have or has ကိုဒီနေရာမှာစားတယ်လို့ဘာသာပြန်ပါတယ် have has ရဲ့အဓိပ္ပာယ်ကနောက်မှာ noun ပါလာရင်ရှိတယ်ပိုင်နေစားတယ်ဆိုပြီးတော့ဖြစ်ပါတယ် have lunch ဖြစ်လို့နေ့လည်စာစားတယ် in the school cafeteria ဆိုတော့ကျောင်းကန်တင်မှာဒါကြောင့်မို့လို့အားလုံးပေါင်းလိုက်မယ်ဆိုရင် we have lunch in the school cafeteria ကျွန်တော်တို့ဟာနေ့လည်စာကိုကျောင်းကန်တင်မှာစားပါတယ်အစားအစာကအရသာရှိတယ်အစားအစာဆိုတော့ the food tasty ကအရသာရှိတော့ပေါင်းလိုက်မယ်ဆိုရင် the food is tasty အစားအစာကအရသာရှိတယ်ကျွန်တော်ကပီဇာနဲ့အသီးတုပ်ကိုကြိုက်ပါတယ်ကျွန်တော်ဆိုတော့ I ကြိုက်နဲ့တက်တာဆိုတော့ like ပီဇာနဲ့အသီးတုပ်ဆိုတော့ the pizza and the fruit salad အားလုံးကိုပေါင်းလိုက်မယ်ဆိုရင် I like the pizza and the fruit salad ကျွန်တော်ကပီဇာနဲ့အသီးတုပ်ကိုကြိုက်တယ်နေ့လည်စာစားပြီးတဲ့နောက်ကျွန်တော်တို့စာသင်ခန်းကိုပြန်သွားကြတယ်နေ့လည်စာစားပြီးနောက်ဆိုတော့ after lunch after ဆိုတာကိုပြီးနောက်လို့ဘာသာပြန်နေကျွန်တော်တို့ဆိုတော့ we ပြန်သွားကြတယ်ဆိုတော့ go back ကျွန်တော်တို့ရဲ့စာသင်ခန်းစီတို့ဆိုတော့ to our classrooms to ဆိုတာကိုစီတို့လို့ဘာသာပြန်နေခေအားလုံးပေါင်းလိုက်မယ်ဆိုရင် after lunch we go back to our classroom နေ့လည်စာစားပြီးနောက်ကျွန်တော်တို့စာသင်ခန်းကိုပြန်သွားကြတယ်ကျွန်တော်ကျောင်းမှာစာကြည့်တိုက်တစ်ခုရှိပါတယ်ကျွန်တော်ကျောင်းဆိုတော့ my school ရှိတယ်ဆိုတာက has or have my school ကအနေ singular ဖြစ်တဲ့အတွက် has ကိုသုံးရမယ်စာကြည့်တိုက်တစ်ခုဆိုတော့ a library ဒါကြောင့် my school has a library ကျွန်တော်ကျောင်းမှာစာကြည့်တိုက်တစ်ခုရှိပါတယ်ကျွန်တော်ကအဲ့ဒီနေရာမှာစာဖတ်ရတာကိုကြိုက်တယ်ကျွန်တော်ဆိုတော့ထုံးစံတိုင်း I ကြိုက်တဲ့တတ်တာက like စာအုပ်ဖတ်ရတာဆိုတော့ to read books အဲ့ဒီနေရာမှာဆိုတာက there ရှေ့က library ကိုနန်းစားသုံးထားတာဖြစ်ပါတယ်ဒါကြောင့်မို့ I like to read books there ကျွန်တော်ကထိုနေရာမှာစာဖတ်ရတာကိုကြိုက်တယ်အဲ့ဒီနေရာကတိတ်ဆိတ်ပြီးတော့ agent နဲ့အဲ့နေရာဆိုတာက it is လို့ရေးထားတာက it is ကိုဆိုလိုတယ်တိတ်ဆိတ်တယ်ဆိုတော့ quiet agent က peaceful အဲ့ဒီနှစ်ခုကို and နဲ့ဆက်ထားပါတယ်ဒါကြောင့်မို့ is quiet and peaceful ထိုနေရာကတိတ်ဆိတ်ပြီး agent နဲ့ကျွန်တော်ကအမှုပညာအတန်းကိုလည်းကြိုက်နေတတ်တယ်ကျွန်တော်ကဆိုတော့ I ကြိုက်နေတတ်တယ်ဆိုတာက enjoy လဲပဲဆိုတော့ also အမှုပညာအတန်းဆိုတာကတော့ the art class ပေါင်းလိုက်မယ်ဆိုရင် I also enjoy the art class ကျွ
ကျွန်တော်ကပကြီးအတန်းကိုလည်းပဲကြိုက်နှစ်သက်တယ်ကျွန်တော်ကပကြီးရုပ်ပုံများကိုရေးဆွဲပြီးစေးချေတယ်ကျွန်တော်ဆိုတော့ I ရေးဆွဲပြီးစေးချေတယ်ဆိုတော့ paint and draw ပကြီးရုပ်ပုံများကိုဆိုတော့ pictures ပေါင်းလိုက်မယ်ဆိုရင် I paint and draw pictures ကျွန်တော်ကပကြီးရုပ်ပုံများကိုရေးဆွဲပြီးတော့စေးချေတယ်ကျွန်တော်ကျောင်းကထိုးခဲ့တဲ့နေရာတစ်ခုဖြစ်တယ်ကျွန်တော်ကျောင်းဆိုတော့ my school ထိုးခဲ့တဲ့နေရာဆိုတာက a special place ဖြစ်တယ်ဆိုတော့ is ကိုထည့်ရမယ် my school ကလည်း singular verb ဖြစ်လို့ is ကိုသုံးတာပါ my school is a special place ကျွန်တော်ကျောင်းကထိုးခဲ့တဲ့နေရာတစ်ခုဖြစ်တယ်ဒီမှာကျွန်တော်တငယ်ချင်းတွေအများကြီးရှိတယ်ကျွန်တော်ဆိုတော့ I ရှိတယ်ဆိုတော့ has or have I နဲ့တွဲသုံးတာမလို့ have ကိုသုံးတယ်တငယ်ချင်းတွေကအများကြီးဆိုတော့ many friends ဒီမှာဆိုတော့စကူကိုပြောချင်တာ here အားလုံးကိုပေါင်းလိုက်မယ်ဆိုရင် I have many friends here ဒီမှာကျွန်တော်တငယ်ချင်းတွေအများကြီးရှိတယ်ကျွန်တော်ကနေတိုင်းအကြောင်းအရာအသက်တွေကိုသင်ယူရတယ်ကျွန်တော်ဆိုတော့ I သင်ယူရရှိတာဆိုတော့ learn အကြောင်းအရာအသက်တွေက new things နေတိုင်းဆိုတော့ everyday ပေါ့ပေါင်းလိုက်မယ်ဆိုရင် I learn new things every day ကျွန်တော်ကနေတိုင်းများစွာသောအရာတွေကိုသင်ယူရရှိတယ်ကျွန်တော်ကကျွန်တော်အကြောင်းကိုချစ်တယ်ကျွန်တော်ဆိုတော့ I ချစ်တယ်ဆိုတော့ love ကျွန်တော်အကြောင်းဆိုတော့ my school ပေါ့ဆိုတော့ I love my school ကျွန်တော်ကကျွန်တော်အကြောင်းကိုချစ်တယ်ကဲဒါဆိုရင်တော့ဒီဗီဒီယိုလေးကဒါလောက်ပါပဲ See you all again in the next video. Bye bye everyone.